ကျွန်တော်တို့အားလုံးမှာကိုဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုစီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တီးတန့်ဖြစ်တည်မှုတွေကိုဘေးကနာပဲတတောင်တတာဖြစ်နေတဲ့ပတ်ဝန်းကျင်ကနေရုံးထွက်ပြီးကိုအနီးနားကလူတွေစီကမ်းလက်တွေမျှဝေလိုက်မယ်ဆိုရင်ရောအတူတူဆိုခမ်းနားမှုတွေအော်တိုအတူရှိစအကောင်းဆုံးများအတွက် Grand Ryan